study လုပ်တဲ့ခါမှာကိုယ့်ကိုယ်တိုးတက်အောင်လုပ်တဲ့နည်းလမ်းတွေအကြောင်းအရာတွေနဲ့ဘာသာစကား language တစ်ခုကိုလေ့လာတဲ့အကြောင်းအရာတွေဘယ်လိုလုပ်ရလဲဆိုတာကိုပြပြသွားမှာဖြစ်ပါတယ် language တစ်ခုခုကိုကျွမ်းကျင်အောင် study လုပ်သွားမယ်ဒီကသင်တန်းတက်ဖို့အချိန်မပေးနိုင်တဲ့လူတွေသင်တန်းကြီးအခက်အခဲဖြစ်နေတဲ့လူတွေဒီ online သင်တန်းဆိုတာလူတွေကအများကြီးမလည်ဘူးနားလေတဲ့လူပါတယ်အဲ့လိုမျိုးအခက်အခဲတွေဖြစ်နေတဲ့လူတွေအတွက်က study ကိုဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်မျှဝေသွားတဲ့အခါမှာတခြားလေးလေ့လာနိုင်ပါတယ်ဒီနေ့မှာတော့ English ဘာသာစကားကိုဘယ်လိုလေ့လာရမလဲဆိုတော့ English ဘာသာစကားပဲဖြစ်ဖြစ် Korea ပဲဖြစ်ဖြစ် Japan ပဲဖြစ်ဖြစ်တော့ Thai ပဲဖြစ်ဖြစ်ဘာသာ language တစ်ခုကိုလေ့လာရမယ်ဆိုရင်အရင်ဆုံးဘာလုပ်ရမလဲ language ကိုလေ့လာဖို့အတွက်ဘာတွေလေ့လာမလဲဘယ်နေရာမှာလေ့လာမလဲပြောပြသွားမှာဖြစ်ပါတယ်အစအုပ်မှာကျွန်တော်ဘာတွေရေးရမလဲပထမဆုံးကိုလေ့လာမယ့်အခါမှာဘယ်နေရာမှာလေ့လာမလဲဆိုတော့အရာကိုကျွန်တော်အကြံပေးချင်ပါတယ်PPT လေးကိုသုံးမယ်ဆိုရင် Sara Learning ကိုကျွန်တော်အကြံပြုပါတယ်။ဒါကတော့လေ့လာလို့ရတဲ့နေရာတွေကိုကျွန်တော်လမ်းညွှန်ပေးတာဖြစ်ပါတယ်။ဒါတွေကိုရေးချလိုက်ပါမယ်။နောက်ထပ်အင်္ဂလိပ်စာလေ့လာဖို့အတွက်ဘယ်အချက်တွေကကျွန်တော်တို့ရေးမှတ်ထားရမလဲ။ဘာတွေလေ့လာရမလဲဆိုတာကိုကျွန်တော်မှတ်ထားမှာဖြစ်ပါတယ်။ YouTube မှာလေ့လာလို့ရတဲ့နေရာတွေကိုကျွန်တော်ပြောပါမယ်။ Friend English Movies, English Language Academy, English Speaking Course, VOA Learning English, Teacher EEL Suri English in Palm ဒီနေရာတွေမှာလည်းလေ့လာရတာအရင်အဆင်ပြေကိုဂေမှာဆိုရင် Set Library British Concepts Learn English F မှာဆိုရင် Saya Learning English က recommend ပေးပါတယ်ကိုဂေမှာ Google Dictionary ကလည်းအရင်ကောင်းပါတယ် language ဘေးအချက်တွေကိုလေ့လာရမလဲဆိုတာစာအုပ်ထဲမှာထပ်ပြီးတော့ခြာရေးပါ grammar အတွက် 8 part of speech speaking pattern idiom slang phrasal verb vocabulary accent ဖြစ်ပါတယ်နောက်ထပ်လောရမယ့်အရာတစ်ခုကဒီဇာတ်လေးကိုဆွဲပါဒါကတော့ study လုပ်တဲ့အခါမှာအသုံးပြုတဲ့ဇာတ်လေးပါတိကျပြီးတော့ခိုင်းပါတဲ့လုံနည်းကလေးတစ်ခုကိုကျွန်တော်ပေးထားတာဖြစ်ပါတယ်ဒီဇာတ်လေးကိုဆွဲလိုက်ပါနဲ့စာရွက်လေးမှာဆွဲပါအဲ့စာရွက်ကိုကျွန်တော်တို့မြင်သာထင်သာတဲ့နေရာမှာဖြစ်ဖြစ်ကိုအမြဲတမ်းထိုင်နေတဲ့နေရာဖြစ်ဖြစ်ကတ်ထားဖို့လိုပါတယ်အဲ့ဒီစာရွက်ကိုဘယ်လိုသုံးရမလဲဆိုတာကိုလည်း study လုပ်တဲ့လူတွေကိုပြောပြပေးသွားမှာဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာကျွန်တော်တွေ့ရအောင်Why can't I let the day be done? English စာကိုကျွမ်းကျင်ဖို့အတွက်ဆိုရင် first skill ကိုလိုရတာရှိတယ်အဲ့ဒီ first skill မှာကျွန်တော်တို့စီမှာအဓိကအားနည်းချက်ကဘာလဲဆိုတော့ listening ဖြစ်ပါတယ်အဲ့ listening ကိုမလုပ်တဲ့အတွက်ဘာတွေဖြစ်လာလဲဆိုတော့ကျွန်တော် accent တွေ vocabulary တွေအဓိက accent အားနေတာပေါ့နော်တခြားတယောက်ကပြောလာတာလဲနားထောင်ရတာနားမလည်နိုင်ဘူးကိုကပြောတဲ့ခါမှာလဲလေလေသိန်းတိကျမှန်ကန်မှုမရှိဘူးဒါကြောင့်ဒီနေ့ဒီဗီဒီယိုဖိုင်မှာ listening နဲ့ပတ်သက်ပြီးတော့နားထောင်မှုစွန့်ရင်နဲ့ပတ်သက်သင်ခန်းစာတစ်ခုအနေနဲ့ကျွန်တော်လုပ်သွားပေးမှာဖြစ်ပါတယ် listening ကိုဘယ်လိုလေ့ကျင့်ရမလဲဆိုတာကိုကျွန်တော်လုပ်ထားတဲ့သင်ခန်းစာတွေနဲ့မျှဝေသွားမှာဖြစ်ပါတယ်အဓိကတော့ self study လုပ်တဲ့လူတွေကိုကျွန်တော်ဒီဗီဒီယိုဖိုင်ကိုတေချာလေးကြည့်စေချင်ပါတယ်အခုလို listening လုပ်တဲ့ဗီဒီယိုဖိုင်မှာအကျိုးကျေးဇူးကဘာတွေရနိုင်မလဲဆိုရင်နားထောင်မှုကို practice လုပ်ရုံနဲ့vocabulary ရသွားမယ် accent လေးကိုလေ့သင်ရပါမယ် reading skill ကတိုးတက်သွားမယ် listen and practice လုပ်ရုံနဲ့ဒီ၃ခုကိုရအောင်မှာဖြစ်ပါတယ်နားထောင်မှုကိုလေ့ကျင့်တဲ့အလေးထားမရှိတဲ့လူတွေအတွက်ကတော့10ရက်လေ့ကျင့်ရပါမယ်အလေ့ကျင့်ရှိတဲ့လူတွေအတွက်ကတော့9ရက်လောက်ကိုအချိန်ပေးပြီးတော့စပြီးတော့လေ့ကျင့်လို့ရပါတယ်အများကြီးမလိုပါဘူးတစ်ရက်မှာမိနစ်20လောက်အချိန်ပေးနိုင်ပြီဆိုရင်ပေါ့ပေါ့ပပနဲ့ဒီအဆင့်ကိုအောင်မြင်သွားမှာဖြစ်ပါတယ်ဒါဆိုနားထောင်မှုတက်တက်လားဆိုတော့မဟုတ်ပါဘူးအဆင့်တစ်ခုပြီးတက်သွားပါလိမ့်မယ်ဗီဒီယိုဖိုင်နဲ့နည်းနည်းလေး share တဲ့အတွက်ကျွန်တော် YouTube channel မှာ playlist တစ်ခုအနေနဲ့ကျွန်တော် for ပြထားမှာဖြစ်ပါတယ်ကျွန်တော်ဒီ practice လုပ်တဲ့အခါမှာမြင်နေရတဲ့ video file ကိုကျွန်တော်အသုံးပြုခဲ့ပါတယ်ကျွန်တော်လုပ်ခဲ့တဲ့အပိုင်းမှာအရင်တိုးတက်မှုရှိတယ်လို့ခံစားရပါတယ်တချို့ကလည်း English သရှင်တွေနားထောင်ကြပါတယ်တချို့ကလည်းရုပ်ရှင်တွေကြည့်ကြပါတယ်အားလုံးကမှန်ကန်ပါတယ်နားထောင်မှုစွမ်းရည်ကိုမြင့်ဖို့အတွက်ဆိုလို့ရှိရင်သရှင်နားထောင်တာကတော့ပထမအဦးဆုံးလုပ်တဲ့လူတွေအတွက်နည်းနည်းအချိန်ကြာတတ်ပါတယ်ဒီ video file လေးကကျတော့အစပိုင်းမှာလေ့လာနေတဲ့လူတွေအတွက်ကအရင်အဆင်ပြေပါတယ်ဒီ video file ရဲ့ link ကိုဒီ description မှာရေးထားပေးပါမယ် listen and practice လုပ်ပြီးပထမဆုံးနေ့ပေါ့နော်ဆိုတော့ကျွန်တော်ပထမဆုံးတစ်ရက်အနေနဲ့ကျွန်တော်ဘယ်လိုလေ့ကျင့်လဲဆိုတာကိုဒီသင်ခန်းစာကိုကျွန်တော်ပြပါမယ်အဲ့ဒီလေ့ကျင့်တဲ့သင်ခန်းစာကိုနားမထောင်ခင်ကျွန်တော်ကြိုပြီးတော့ပြောချင်တာကဘာလဲဆိုတော့ကျွန်တော်မိတ်ဆွေတွေဒါကိုစပြီးတော့နားထောင်တဲ့အခါမှာတရှင်းလိုမျိုးစိတ်ဝင်စားဖို့မကောင်းဘူးရုပ်ချင်တဲ့လိုမျိုးစိတ်ဝင်စားဖို့မကောင်းပုံမြင်နေလို့စိတ်ဝင်စားဖို့မကောင်းတဲ့အတွက်စိတ်ကအလေလွင်ဖြစ်တတ်ပါတယ်
ဆိုစိတ်လေလွန်းဖြစ်တဲ့အတွက်ကိုယ်စိတ်ကိုဖမ်းလို့မရတဲ့အတွက်စိတ်အလိုမကျမှုတွေဖြစ်နိုင်တယ်ဒါကြောင့်မို့ပထမဦးဆုံးစပြီးတော့နားထောင်တဲ့အချိန်ခါမှာအရင်စိတ်နှစ်ကိုနှစ်เสียမလို့ပဲနဲ့တခုခုလုပ်ရင်လည်းပေါ့နော်အိမ်မှုကိစ္စတခုခုလုပ်ရင်လည်းနားထောင်လို့ရတယ်ကျွန်တော်လိုမျိုးပေါ့ကျွန်တော်လုပ်တဲ့ပုံစံလိုမျိုးနားထောင်လို့ရတယ် I've been at this school for 2 years now. It's not the most attractive campus. The buildings are ugly. They look like cement blocks. And there are hardly any trees or plants. အဲ့လိုမျိုးအလုပ်လုပ်ရင်နားထောင်နေဆိုတာကပေါ့ပါတယ်ခေါင်းလေးကိုတစ်ချက်အာရုံမရောက်ဘူးတခြားနေရာကိုလည်းလွင့်တတ်တယ်ဒါမှမဟုတ်အဆုံးနေဖြစ်တဲ့အတွက်လုံးဝပြဿနာမဟုတ်ဘူးဒီ listen and practice လုပ်နေတဲ့လူတွေအတွက် grammar မရသေးရင်လည်းလုံးဝပြဿနာမရှိပါဘူး Why can't I let the day be done?